Instagram ကတာမန်လူတယောက်ကို model ဖြစ်အောင်လုပ်ပေးနိုင်တယ်လူတွေက celebrity တွေအနုပညာရှင်တွေရဲ့သတင်းတွေမှာပဲဟို like တွေပေးကြတယ် comment တွေပေးကြတယ်။ဘာကြောင့်လဲဆိုတော့ model တွေ celebrity တွေရဲ့ဓာတ်ပုံတွေက picture ရိုက်ပြီးတော့ professional ကြပြင်ဆင်ထားတာ။တာမန်လူတယောက်အနေနဲ့ post တစ်ခုတင်ဖို့အတွက်အဲ့လောက်ကြီးအချိန်မရှိဘူး။အဲ့ဒီအချိန်မှာ Instagram က feature တစ်ခုထည့်ပေးတယ်။ဘာလဲဆိုတော့ဟိုရိုက်ထားတဲ့ပုံတွေကိုတကယ်ကိုလှလှပပလေးဖြစ်အောင်ပြင်ပေးလို့ရမယ် filter တွေ။အဲ့ဒါကလည်းသုံးရတာအရင်လွယ်တယ်။အဲ့တော့ကျွန်တော်တို့ရဲ့အစားအသောက်ပုံတွေကျွန်တော်တို့အလှရိုက်ထားတဲ့ပုံတွေအမှတ်တရပုံတွေကလုံးဝ professional ဖန်တီးထားသလိုမျိုးဖြစ်လာတယ်။ model တွေ celebrity တွေရဲ့ post တွေမှာလည်းမဟုတ်ဘဲနဲ့တာမန်လူတွေရဲ့ post တွေမှာလည်း like တွေ comment တွေ share တွေပို့ပြီးတော့များလာအဲ့တော့လူတွေကပို့ပြီးတော့ဆွဲလန်းလာကြတယ် Instagram ကဓာတ်ပုံတွေတင်တဲ့ application တစ်ခုအနေနဲ့တွေမဟုတ်တော့ပဲလူတွေကိုတာမန်ထက်ပို့ပြီးတော့ထူးခြားတယ်လို့ခံစားရအောင်လုပ်ပေးတဲ့ application တစ်ခုဖြစ်လာတယ် powerful အဖြစ်ဆုံး marketing နည်းလမ်းဒီကိုယ့်ရဲ့ customer တွေကိုသူတို့က special ဖြစ်တယ်လို့ခံစားရအောင်လုပ်ပေးတာဖြစ်ပါတယ်လူတွေကသူတို့ကိုတန်ဖိုးထားတဲ့ brand တွေသူတို့ကို special ဖြစ်အောင်လုပ်ပေးတဲ့ brand တွေနားကနေဘယ်တော့မှခွာလေးမရှိပါဘူး10 minutes စာ marketing ဖြစ်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံပါမယ်